มนี่ยาเราอู้งานนี้มียาเราอู้งาซากะงาตอกเคยอะไรอ่ะงาอคุเปลี่ยนซาตอกတော့เว้ยเมียนๆลาบ่าတော့กะละยาเอ้งาตึดตองงาเมียนๆซีลาไตบ่าတော့กว่าลาเลยบาบีอู้จ่อกะบาเยจม่ะเลยดิอเมียนโนမြင်ပြီးတော့ကိုရှင့်စီကိုလာနေပြီခဏလေးစောင့်ပေးပါတော့တော်ကလည်းអော်လိုက်တာကဲလျှော့ဒီတက်ဖို့မြောင်လာလို့မရဘူးလားကွာဟေးလာနေပါပြီရောဒီမှာရှင်တောက်ဖို့စေဟာဟာကျမလည်းလေဦးဒူးတွေနားလိုက်တာကျမလည်းစားထားတောက်ထားသည်မြတ်အကုန်ဘိုက်ထဲကိုရောက်တာလေအားလုံးကလေကျမကိုအခုဂုတ်ခွစီးနေပြီတော်ရေဂုတ်ခွစီးနေပြီโอ้อปอไว้อย่าเลยดูดินอนเลยจ้ะดูดินอนเลยจ้ะอะคุณนี่ Victory ดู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 มามานี่น่ะบ้าแล้วတညလုံးလည်းမအိပ်ဘူးအမောင်ထဲမှာဖုန်းတွေဒီလိုသုံးနေတာကြိုင်ညမျက်လုံးကျွတ်ထွက်သွားလိမ့်မယ်မကျွတ်ထွက်ဘူးငါ့မျက်လုံးအားကောင်းဖို့မမြင်ခွာရတော့လीစားရတယ်ငါတုတ်ကြွေးထားတာလေစားတော့ဖြစ်တဇွန်းနဲ့ငါတိတက်တော့တော့မြင်ခွာရတော့ကဗီတာမင်ပိုအားကောင်းစရာပဲရှိတယ်မျက်လုံးကိုကောက်ဆမှုအဖြစ်ပေးနိုင်လားမပေးနိုင်လားဆိုတာအားမမကြည့်သေးဘူးအခုမြင်းပြန်ပိတ်ပြီးခါဒီမှာမျက်လုံးဆူးနေပြီမောင်လေးนี่เลี้ยงงานลงผู้โลนี่พี่เนี่ยดีใจน่ะสะลงนี่มั้ยส่วนเตชอบป่ะเลยป่ะลงกันมั้ยเจ๊ม่านี่ซ่าซ่านี่อ้าได้เฉยนี่พัดทาไล่ Shut down เจ๊สุบาตะมี้จีฮะอจ่อแท้หมดไปล่ะไม่รู้พัดหมดไปล่ะเลยฮอดอซีรีซ้วงกုံมีพี่တော့มาเลยไอ้ซีรีโตตบพี่တော့เมเมพัดไล่มั้ยเนาะตะเกยก็พัดมาไม่รู้ล่ะอ๋อพัดมาพอตะมี้เหรอพัดเนาะไอ้สาจองนี่มาอะซีอะไส้นี่ซ้าลูกชิงผิดแต่ๆโยคะฤาจองป่าเลยฉันไม่ได้ตลอดสุรุษิงอะซีอะไส้นี่ยังซ้าเหรออะแท้อะซีพุ้งมั้ยตัวเมียสีเนี่ยมาล่ะมั้ยนักลงยอกกว่าผิดหน่ายจริงมาล่ะมั้ยพี่ก็โหเอ้บ่าเอ้บ่าไม่มีผัดมั้ยเนาะแม่อะคู่เยใบเนี่ยยังว่าล่ะเนาะโกโก้ตริทาไม่เห็นล่ะตะมี้เหมิมี่อ่ะดิคลีนที่หยอกตองมวยท่าราเดี๋ยวรอบต่อชื่อมาบ่อะล่ะสินจีดิมิมี่เนี่ยမေဖေဖေနဲ့ညာကစားတော့ဆိုခန္ဓာကိုယ်လေးဘလောက်လာအဲ့လိုခန္ဓာကိုယ်ပြန်မရနိုင်တော့ဘူးဆိုရင်တော့မှအခုဒီလက်ရှိရှိနေတဲ့ခန္ဓာကိုယ်လေးကိုထိနေနေတော့နေရမှာပေါ့မေမေရလေအခုနောက်ပိုင်းအစီအစိတ်နေအရန်စားလို့အစားတော့ပြမစင်မကျင်စားလို့အခုလိုပြီးပို့ပို့ပြီးဝါလာတာအခုလည်းကြည့်ရောအကြော်ကြီးကြော်ထားပြန်ပြီစီရီကိုရွှဲနေရမယ်အဲ့ဒါလည်းပြန်ကြော်စီရီနဲ့အထက်ထက်ကြော်ထားတာမလားမမစီရီကိုနှမျောလို့ပါသမီးကြီးရဲ့အဲ့လောက်စီဘိုးလေးကိုနှမျောနေတယ်အဲ့လိုအထက်ထက်ပြန်ကြောစီရဲကြောင့်လေအဝရီလုံးအထိုင်အထားတွေလေးအယိုးအယုတ်တွေပါထိခန္ဓာကိုယ်ဟန်ချက်မညီရော့ပဲနဲ့စိုးကျိုးတွေကြီးဖြစ်လာမှာအေးပါသမီးကြီးရဲ့မမစင်ကျင်မှပဲနော်မမတို့ကလည်းလေပြောပါတာခက်တယ်ခက်တယ်တကယ်ကိုခက်တယ်ကျမ်းမာယုံလေပေါ့ပေါ့တန်တန်လေးသဘောထားနေကြတာတိမ်လုံးချမ်းမြရပဲလိုက်ပြောစိုးရင်ပူပန်နေရစိတ်နေလာပြီတကယ်အေးပါအေးပါသမီးရဲ့မေမေလေးစင်ကျင်စင်ကျင်မဟုတ်ဖြစ်တော့မယ်မစင်ကျင်ချင်းခန္ဓာကိုကနေစင်ခန္ဓာကိုဖြစ်သွားတော့မယ်နောက်ဆုံးမှကစားသွားတာအရန်ကောင်းတာပဲပင်ကြီးကကိုကပါပြေဝါပင်ကီကိုကောက်ွယ်ပေးလို့ပါပင်ကီစကေကအလောက်ကောင်းတာမဟုတ်ပါဘူးကောင်းပါရဲ့ပင်ကီရဲ့ဒါနဲ့ဒီနေ့ပင်ကီဘာလို့ဆရာရှိသေးလဲဟင်ဘာမှ treasure တော့မရှိပါဘာလို့လဲ
ကျွန်တော်ပင်ကြီးနဲ့အပြင်မှာဘယ်တော့တွေ့ရမလဲ။ဂိမ်းထဲမှာခင်လိုက်ကြပြီဆိုရင်ပဲအပြင်မှာတခါမှမတွေ့ဘူးသေးတော့။ပင်ကြီးနဲ့တွေ့ချင်လို့ပါ။တမျိုးရဲနေတာပဲတွေ့ရမှာပေါ့။ဘာလို့လောနေရလဲ။လောတာမဟုတ်ပါဘူးပင်ကြီးရဲ့အပြင်မှာပင်ကြီးရဲ့မျက်နှာလေးကိုမြင်မှုချင်လို့ပါ။ပင်ကြီးလည်းကိုပြေဝအောင်မြင်မှုချင်ပါတယ်ဒါဆိုဒါပဲနော်ပင်ကြီးရှိုးတော့မယ်โอเคပါပင်ကြီး good morning နော်လောက်ကလေကွာ။ငါ respect ကိုမရှိဘူး။အစိမ့်မပြေလို့လားကိုကျော်။တလားကအလုပ်ကိုစမ်းဆောင်ရတဲ့ပေးတဲ့လက်ဆောင်ဟာငါမရဘဲနဲ့အခြားပြောက်ကရသွားတာ။ဟုတ်လား။လက်ဆောင်ကဘာပေးလို့ပဲ။ရှင်းပလင်းအကောင်းစားယူတမိရ။ဘုရားလေဒီတလားဖီဖီရမယ်ထင်တာလား။ဘယ်လိုလုပ်ကလဲ။လက်ဆောင်ကအရပလင်းပေးတာလေ။ချမ်းမြေနဲ့ဖေဖေတို့လောက်ကိုလိုက်ပြီးတော့ကျမ်းမရဲ့အသိပညာလေးလာပြောပြမှလည်းတူပဲမတော်ပါနဲ့တမီးရဲ့ဖေဖေတောင်းမှပါလေသူတိုင်းနဲ့သူကလွတ်ထားပြီလေမဟုတ်သေးဘူးဖေဖေရဲ့ကျမ်းမရဲ့ဆိုတာဒါအဲမိမိသားလေးမျက်နှာလေးဟိုမှုရလာတဲ့မျက်နှာမျိုးဖြစ်ဩမှုဆိုလို့ပြောရအောင်ပဲမှုတိုင်းရစားကောင်းတာမဟုတ်ဘူးနော်မိမိတချို့မှုတွေကပရိုတိန်းဓာတ်တွေအပြည့်အဝပါတယ်ဆိုပေမဲ့တချို့မူတွေကြတော့တကယ်အစိမ့်မူတွေအသက်ကိုတင်စင်နိုင်လောက်တည်းဖြစ်တဲ့အစိမ့်မူတွေပါရှိရနော်တိတ်တိတ်ဖမေမမေမြင်းနဲ့နော်ပြေဝအရွယ်လေးရောက်လာနဲ့အမောင်မလေးမစားဆက်ဆက်နေတာဖဖေတို့ရှိအောင်ဘယ်လိုဖြစ်မမဆရာကြီးလောက်လာကြထဲ့တော်လေးဟိုလေဟုတ်တာပဲပြေဝသူ့ဘာသူဘာဖြစ်ဖြစ်ဘာလို့လို့သူကအကြီးသူ့ဘာသူဘာဖြစ်ဖြစ်ဘာလို့လို့ဆိုတော့မသိရင်ချမ်းမြရပဲမဟုတ်တာလုံနေရလားဖေဖေရဲ့ချမ်းမြကဒီမိသားစုရဲ့ကျမ်းမာရတော့စိတ်ပူလို့နေရတကဝင်ပါနေရတာအေးပါသမီးရဲ့ဖေဖေစကားမှားသွားတာယောက်ချမ်းမြမိမောင်မင်းမလေးမစားမဆက်ဆံနဲ့နော်မိမရဲ့စေတနာကိုအတိမပြုမင်းတို့ဖေဖေဒါပဲပြောချင်တယ်ကြားလားဟုတ်ကဲ့ပါဖေဖေရဲ့အမကြီးမိရာဆရာမကြီးရာရိုတီလေးမျက်ပြူပါတယ်တွေ့လားတွေ့လားရုပ်ကပြောင်းချွတ်ချွတ်နဲ့ကဲကဲပါသမီးလေးရဲ့သမီးပေါင်လေးရလေခလေးပဲရှိသေးတာခလေးစိတ်မကုန်သေးဘူးလေသမီးရဲ့ကဲကဲစားကြစားကြမနဲ့စားစားကြရော့ရော့ရော့စားစားကြစားကြအဲ့အစိတ်လေးကိုပဲစားကြကျမ်းမာရင်လည်းကြိုက်နေရဲ့စားစားဆိုတခုမှကြွေးလို့မရဘူးနွားနုံနဲ့ကြက်ဦးကြတော့ဤတလေးဥတ်တလေးနဲ့အဲ့အစိတ်လေးကိုပဲခရင်တွေ့နေကြတယ်မြင်နေတွေ့နေရတယ်တကယ်ကိုပင်မန်းလေကြာခိုင်းနာမလားမဟုတ်ပါဘူးကွာငါဘာသာနာလေအရက်ဘီယာနာကိုပြောတာပါဘာလဲသမီးရမင်းဝိချခိုင်းနေလို့လားဟုတ်တယ်ဒါနဲ့ကိုကျော်ကျမရှုပ်တခုမေးမလို့ကျမတော့တေချာကြည့်ပါအောင်ကျမကလေအခုဟိုပုံဖြက်ပန်းဖြက်ကြည့်လို့လေဘောကတော့ပုံကြီးဖြစ်နေလားလို့ငါလဲနေတိုင်းတွေ့နေရတော့လေသတိတော်မထားမိပါဘူးကွာဟယ်လိုဘာဖြစ်တယ်ငဟင်းရတကခံမဟုတ်လားကြားသားမိုးကြိုးကွာအနောက်ရက်ကနေထွက်ပြီပေါ့ကွာလာမှာပေါ့ကွာလာခဲ့မယ်ဟိုဘိုက်ရှင်းပြီးတော့ဟိုလာခဲ့မှာကြိုပြီးတော့လာမှားထားလိုက်တော့ကွာ
ပြင်ထွက်ပြီးတော့တောင်းအောင်ပါပေါ့ကောင်းတာလုပ်တော့မယ်ဆိုရင်လေနှဆူတွေကနှောက်ရတယ်အေးဒီတစ်ခါနှဆူတော့ကြီးစုတင်ရမယ်ဟဲ့ငါဟင်းရဲ့ပတ်စံတွေဒီ bike ကောင်တောက်ပြမယ်ကွာရှင်းရလေလေပြန်သွားမလို့ဟောခဏလေးပါသမီးရေအလုပ်ကလမ်းခေါ်လာဆိုတော့မတော်လို့မကောင်းဘူးလေကိုကျမ်းမာရင်လည်းပတ်သက်လာရင်မကောင်းလို့ဆိုပြီးဘသူမှမျှဝေယူလို့မရအောင်တော့ဖေဖေအေးပါသမီးရေအေးပါအေးပါကျွန်တော်ကတော့အထွေထွေယောဂနဲ့အာဟာရဆိုင်ရာအထူးကုဆရာဝန်ဒေါက်တာအုတ်ကံမင်းဖြစ်ပါတယ်ကျွန်တော်ဒီအာဟာရဆိုင်ရာအထူးကုဆိုတဲ့ဟာကတော့ကျွန်တော်ဒီကျန်းမာရေးနဲ့ပတ်သက်ပြီးတော့အစားအသောက်နဲ့ဘယ်လိုဆက်ဆက်တယ်လဲဆိုတာကိုကျွန်တော်တို့ရှင်းပြတယ်ဒါနဲ့ပတ်သက်ပြီးဆွေးနွေးပေးတယ်ကုသပေးတယ်အဲ့ဒီအပိုင်းပေါ့နောက်တစ်ခုကတော့ကျွန်တော်တို့လူနေမှုပုံစံပေါ့နော် lifestyle လို့ခေါ်တဲ့အဲလူနေမှုပုံစံကဘယ်လိုနေထိုင်ရမလဲဟလာတနေ့တာမှာကျွန်တော်တို့စားသောက်ရမယ့်ပုံစံတွေကဘယ်လိုစားသောက်အောင်လဲအဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အကြံပေးဆွေးနွေးတာပေါ့နော်အများစုကတော့ nutrition လို့ပြောလိုက်လို့ရှိရင်တော့ကျွန်တော်တို့ဒီကိုယ်လေးချင်း weight ချတာကိုပဲအဲတော်တော်များများကသတိပြုမိကြတယ်။နောက် diet plan တို့နဲ့ပတ်သက်ပြီးတော့လည်းလူတွေသိကြရပါတော့နော်။တကယ်တမ်းက nutrition ဆိုတဲ့ဒီအာဟာရဆိုင်ရာဘာသာရပ်ကအလွန်အင်တန်မှအကျယ်ပြန့်ပါတယ်။ကျွန်တော်တို့ဒီကလေးကနေအသက်ကြီးဝယ်ဦးတဲ့အထိလူတိုင်းနဲ့လည်းသက်ဆိုင်တယ်လို့လူမျိုးမျိုးဘာသာမျိုး၊ကြားမမျိုးဒီကျွန်တော်တို့အာဟာရကကျွန်တော်တို့စားသုံးနေရတာဖြစ်တယ်။အဲ့တော့အရွယ်မရွေးကျွန်တော်တို့ဒီအာဟာရပြည့်ဝမှသာလျှင်ကျွန်တော်တို့ကျန်းမာတဲ့ခန္ဓာကိုယ်ရရှိမှဖြစ်တယ်ပြီးတဲ့ခါကျတော့ကျွန်တော်တို့ကျန်းမာမှကျွန်တော်တို့စီးပွားရေးလုပ်ငန်းတွေလူမွေးလုပ်ငန်းတွေကိုကောင်းစွာလုပ်နိုင်မယ်အဲ့တော့အာဟာရကလူတိုင်းအတွက်အခြေခံအားဖြင့်အရေးကြီးဆုံးနေမှာပါပါတယ်အဲ့တော့ကျွန်တော်ဒီမှာဥပမာပေးရမယ်ဆိုလို့ရှိရင်တော့ကလေးငယ်တယောက်ကြီးထွားဖွံ့ဖြိုးဖို့အတွက်စားမယ့်အာဟာရပုံစံတွေရှိသလိုလူကြီးတယောက်အတွက်လည်းနေ့စဉ်လိုအပ်တဲ့အာဟာရပြည့်ဝအောင်ဘယ်လိုစားသောက်ရမလဲပုံစံတွေလည်းရှိပါတယ်ဒါလည်းမဟုတ်သေးပေမဲ့ယောဂဖြစ်နေတဲ့သူတွေမှာဟာလာဘယ်လိုပုံစံနေထိုင်စားသောက်ရမလဲဥပမာကျွန်တော်စီးကျိုယောဂဖြစ်နေတဲ့သူတွေတွေ့တို့ယောဂဖြစ်နေတဲ့လူတွေမှာဘလို့နေထိုင်စားတောက်ပြုမှုရမယ်ဆိုရအစကျွန်တော်တို့အာဟာရဆိုင်ရာဆရာဝန်တွေကဒါတွေကိုအထူးအကြံပေးတာဖြစ်ပါတယ်အဲ့တော့နေ့စဉ်ကျွန်တော်တို့လူမှုဘဝမှာလူတွေကျန်းမာပျော်ရွှင်မှုအတွက်ကကျွန်တော်တို့ကျန်းမာနေဖို့လိုပါတယ်ကျန်းမာဖို့အတွက်ကျွန်တော်တို့အာဟာရကိုညီညွတ်မြတ်တတ်အောင်မှန်ကန်အောင်ကျွန်တော်တို့စားသုံးတတ်ဖို့လိုပါတယ်အဲ့နေရာမှာကျွန်တော်တို့ဒီအစားအသောက်တွေအပြင်ရေဟာလည်းအရေးကြီးပါတယ်ရေတောက်ဖို့ကိုလည်းလူတော်များကမင်းလျော့နေတတ်ပါတယ်အဲ့တော့ကျွန်တော်တို့ဒီအာဟာရလို့ပြောလိုက်လို့ရှိရင်အစာအုပ်စုတွေဖြစ်တဲ့ကစီဓာတ်တွေအသားဓာတ်တွေအဆီဓာတ်တွေကိုလည်းမှန်ကန်မျှတအောင်စားဖို့လိုသလိုဗီတာမင်နဲ့သတ္ထုဓာတ်တွေရဖို့အတွက်လည်းကျွန်တော်တို့ကအသီးနှံအသီးရွက်တွေကိုစုံလင်အောင်စားဖို့လိုပါတယ်ဒါအပြင်ရေကိုလည်းကျွန်တော်တို့တစ်ရက်မှာလူကြီးတစ်ယောက်ကအနည်းဆုံး 2.5 လီတာနဲ့3လီတာပေါ့နော်ရေတန်ဘူး3ဘူးလောက်ကို2ဘူးကနေ3ဘူးလောက်ကိုတော့တောက်ပေးဖို့လိုအပ်ပါတယ်ကျွန်တော်တို့လိုအပူချိန်အနည်းငယ်မြင့်တဲ့ဒေတာတွေပေါ့နော်အပူချိန်မြင့်တဲ့ဒေတာတွေကျွန်တော်တို့လိုအပူချိန်မြင့်တဲ့ဒေတာတွေမှာဆိုလို့ရှိရင်တော့ကျွန်တော်တို့ခန္ဓာကိုယ်ကနေပြီးတော့ရေဓာတ်ဆုံးရှုံးမှုကပိုများပါတယ်အဲ့ဒီအတွက်ကြောင့်မလို့ရေကိုကျွန်တော်တို့ကတော့ 2.5 ကနေ 3 လီတာအထိတောက်ဖို့အတွက်အကြံပြုတိုက်တွန်းပါတယ်
တပည့်တော်မာရမီသားစုလေးမခွဲမခွာအတူတကွာကျန်ကျန်မမပြပရွှေရွှေနဲ့တတလုံးနေနိုင်ပါစေရှင်ဘုရားတပည့်တော်မာရဲ့ဖေဖေမမေနဲ့မောင်လေးတို့လည်းကျမ်းမာရဲ့အတီမင်းမြန်ရှိပြီးတော့သူတို့ကျမ်းမာရဲ့သူတို့စောင့်ရှောက်နေတဲ့သူတွေမင်းမြန်ဖြစ်ကြပါစေရှင်ဘုရား